အားလုံးပဲမင်္ဂလာပါအားလုံးနဲ့ခုလိုမနက်ခင်းမှာပြန်လဲဆုံးတွေ့ရတဲ့အတွက်ဖခင်ယေရှုတော်အထူးပဲချီးမွမ်းတယ်ကျမတို့ခုဆိုရင်ဖခင်ရဲ့ တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့အကြောင်းကိုအတူတကွာလေ့လာနေကြတာဖြစ်တယ်ကျမရဲ့အသက်တာမှာတန်ရှင်သောဝိညာဉ်တော်ဖခင်ရဲ့အလိုလိုခဲ့တဲ့အရာတွေကျမတန်ရှင်သောဝိညာဉ်တော်ဖခင်နဲ့တွားလာတဲ့အခါမှာဘာတွေဖြစ်လာသလဲဆိုတာကိုဒီနေ့မှာဆက်လက်ပြီးတော့သက်သေခံကြင်တာဖြစ်တယ်ကျမယုံကြည်ပါတယ်ကျမရဲ့အချို့သောအတွေ့အကြုံတွေကမိတ်ဆွေရဲ့အသက်တာတွေမှာလည်းတွေ့ကြုံခံစားခဲ့ရတဲ့အရာတ
ကျမဒီຢာကိုဝင်ငှခြင်းဟာတော့ဒီမှာကြည့်ရှုနေတဲ့အားလုံးကိုအားပေးခြင်းတဲ့အရာကကျမတို့ဟာဝိညာဉ်တော်ကိုအမြဲတမ်းမှအသက်တာထိမှတာ၍ဆာငတ်နေဖို့လိုတယ်တန်ရှင်သောဝိညာဉ်တော်နဲ့အတူတူရှောက်လန်းခြင်းနဲ့ဆန္ဒအမြဲတမ်းမှပြင်းပြနေဖို့လိုအပ်တယ်ဆိုတဲ့အရာလေးကိုကျွန်မအနေနဲ့ပြန်လည်ပြီးတော့သတိပေးခြင်းတာဖြစ်တယ်တိုက်တွန်းခွန်အားပေးခြင်းလို့ဖြစ်တယ်အဲ့တော့ဒီနေ့မှာကျွန်မနဲ့အတူတူတန်ရှင်သောဝိညာဉ်တော်ဖျားเนาะအခြားသောဘာသာစကားနဲ့ဆုတောင်းခြင်းရဲ့အကျိုးကျေးဇူးတွေကိုကျွန်မအကျိုးကျေးဇူး၁၀ခုအကြောင်းကိုဒီနေ့မှာဝေငှသွားခြင်းနဲ့ကျွန်မအကျိုးကျေးဇူးအကြောင်းကိုနှုတ်ကပတ်တော်ထဲကနေလည်းပြောသွားမှာဖြစ်တယ်လို့ကျွန်မရဲ့အသက်တာထဲမှာဟိုဝိညာဉ်တော်ဘလို့အလုပ်လုပ်ခဲ့တယ်လေဆိုတဲ့အကြောင်းလေးတွေကိုတသက်ခံပြီးတော့ဝင်ငှသွားကြင်တာဖြစ်တယ်အဲ့တော့ပထမဦးဆုံးကျွန်မနဲ့တမန်တော်ဝတ်တုအခန်းကြီး2အငယ်4ကိုကြည့်ရအောင်ထို့သူအပေါင်းတို့သည်လည်းတန်ရှင်သောဝိညာဉ်တော်နှင့်ပြည့်ဝ၍ဝိညာဉ်တော်သည်ဟောပြောသောအခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြ၏အဲ့တော့ဒီမှာဗာမရသေးလေဆိုတော့တန်ရှင်သောဝိညာဉ်တော်ဖျားနဲ့ပြည့်ဝတဲ့အခါမှာဝိညာဉ်တော်ဟောပြောရသောအခွင့်ကိုပေးတော်မူသည့်အတိုင်းနော်ဝိညာဉ်တော်ဟာသူရဲ့နှုတ်ကိုဖွင့်ပြီးတော့တခါမှဒီတမန်တော်တွေမပြောဘူးသေးတဲ့စကားတွေသူတို့ရဲ့ပါဇက်ထဲကနေထွက်လာတယ်အမျိုးမျိုးသောဘာသာစကားတွေသူတို့ရဲ့နှုတ်ထဲကနေထွက်လာတယ်ဒါကဘာလဲ heavenly language ဖြစ်တယ်ကောင်းကင်ရဲ့ဘာသာစကားတွေဖြစ်တယ်အဲ့ဒီနေ့မှာတော့ထူးဆန်းအံ့ဩစရာပဲသူတို့ဟာတခါမှအခြားဘာသာစကားတွေမသိဘူးပေမဲ့ပေတရုရဲ့ပြောလိုက်တဲ့အရာကအခြားဂရိလိုမျိုးလူတွေနားလဲပွေရန်အတွက်ဖြစ်နေရောမလူမျိုးတွေနားလဲပွေရန်အတွက်ဖြစ်နေတယ်အယောဟန်ပြောလိုက်တဲ့ဇာကနော်အီတလီနော်အဲ့ခေတ်မှာရောအီတလီလို့ခေါ်တာပေါ့နော်ဒီခေတ်မှာဆိုအီတလီလူမျိုးတွေနားလဲဖို့ဖြစ်နေတယ်အန်အိုးတယ်လူတွေကဟေးဒီတမန်တော်တွေဘလို့ဖြစ်လို့ဒီဘာသာစကားတွေပြောနိုင်ကြတာလေဘေးတော့ကသွားတင်လိုက်တာလေငါတို့ရဲ့ဌာနေမြေကစကားတွေသူတို့ကပြောနေနိုင်နေဆိုပြီးတော့အန်အိုးကြတယ်လူတွေကတကယ်တမ်းတော့သူတို့ဟာသွားတင်ထားလို့မဟုတ်ပါဘူးတန်ရှင်သောဝိညာဉ်တော်ကစင်တတဲ့အခါမှာသူတို့ရဲ့နှုတ်ကိုဖွင့်ပေးပြီးတော့ဗဇက်သေးကနေသူတို့ကိုတဘာဝလွန်စကားတွေပြောထွက်စေတဲ့အတွက်ကြောင့်ဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဒီမှာဗာမြင်ရတယ်လေဆိုတော့တန်ရှင်သောဝိညာဉ်တော်စင်တတဲ့အခါမှာကျမတို့ဟာတဘာဝလွန်သောအရာတွေဘဝအတ္တတာတွေမှာဖြစ်ပြက်လာတယ်။မနေ့ကလည်းကျမသက်သေခံခဲ့တယ်။ဒီနေ့မှလည်းကျမဆက်လက်ပြီးတော့သက်သေခံခြင်းနဲ့ကျမအတ္တတာမှာအခြားသောဘာသာစကားပြောတဲ့အခါမှာကျမဘာဖြစ်လာလဲဆိုတော့အခြားသောဘာသာစကားပြောခြင်းကကျမကိုဖရာသခင်ရဲ့အလိုတော်တွေကိုပို့ပြီးတော့သိမြင်နားလေစီတယ်။ကျမအရင်တုန်းကလေဖရာရဲ့အလိုတော်ကိုသိဖို့ရန်အတွက်ဘလို့သိနိုင်မလဲဆိုပြီးတော့เนาะကျမအမျိုးမျိုးနီလန်းရှာတယ်။ဟုတ်တာပေါ့ဖရာရဲ့အလိုတော်ကိုသိနိုင်မှုအတွက်နှုတ်ကပတ်တော်ကတော့ကျမတို့အကောင်းဆုံးသောနေရာဖြစ်တယ်။ကျမတို့ဒါကြောင့်နှုတ်ကပတ်တော်ကိုသိဖို့ရန်အတွက်လိုအပ်တယ်ဟလားဖရာရဲ့အလိုတော်ဘာတွေအလိုတော်ရှိသလဲဘုရားသခင်ကသူ့ဥစ္စာကိုမခိုးစေခြင်းဘူးเนาะဘုရားသခင်ကကျမတို့ကိုဖြောင့်မတ်စွာအသက်ရှင်စေခြင်းနဲ့ဒါတွေအားလုံးကတော့ကျမတို့နှုတ်ကပတ်တော်ကနေသိနိုင်တယ်ဒါပေမဲ့အချို့တော့အသေးစိတ်တော့အရာတွေဟုတ်လားဥပမာသင်ဘာဘေးအလုပ်ကိုရွေးချယ်ရမလဲဘေးအကြောင်းမှာတက်ရမလဲဘာလုပ်ရမလဲစသဖြင့်ဒီလိုရွေးချယ်မှုတွေကြတော့ကျမတို့ကျမ်းစာထဲမှာအတိအကျမပါဘူးလေဟာဗတ်ကျောင်းမှာကျောင်းတက်ပါဆိုပြီးတော့ကျမ်းစာထဲမှာမရေးထားဘူးကိုဟုတ်လားဟုတ်လားအဲ့တော့ဘသူ့ကိုယူပါဆိုတာလဲကျမ်းစာထဲမှာနာမည်မပါဘူးဖြစ်တယ်အဲ့တော့ကျမတို့ဘာလုပ်ဖို့လိုလဲဆိုတော့တန်ရှင်သောဝိညာဉ်တော်နဲ့ကျမတို့ဟာတိုင်မင်ဖို့လိုတယ်အဲ့လိုမျိုးသူ့ကိုတိုင်မင်တဲ့အခါတန်ရှင်သောဝိညာဉ်တော်ဖရားနဲ့အခြားသောဘာသာစကားနဲ့ဆုတောင်းခြင်းကအကောင်းဆုံးဖြစ်တယ်အဲ့တော့ကျမအခြားသောဘာသာစကားနဲ့ကျမရဲ့အသက်တာမှာဆုတောင်းခြင်းအရာကိုကျမတိဆောက်တယ်ကျမပြောခဲ့တယ်ဒါပေမဲ့ကျမစံစာကျောင်းမှာနေတဲ့ချိန်မှာလည်းနေ့တိုင်းနိုင်ဝက်အခြားသောဘာသာစကားနဲ့ဆူတောင်းရတယ်စံစာကျောင်းဆင်းတဲ့အခါမှာကျမနိုင်ဝက်ထက်မကနေ့တိုင်းဆူတောင်းတယ်အခြားသောဘာသာစကားနဲ့တနားယူဆူတောင်းတဲ့နေ့ရှိရင်နနားယူဆူတောင်းတဲ့နေ့လည်းရှိတယ်เนาะဒါပေမဲ့ကျမနိုင်တွေကိုဝါကြွားပြီးမပြောချင်ဘူးအဲ့တော့ပြောချင်တဲ့အရာဝိညာဉ်တော်နဲ့အမြဲတမ်းမှကျမအခြားသောဘာသာစကားနဲ့ကျမဆူတောင်းတယ်ဆူတောင်းတဲ့အခါမှာဘာဖြစ်လာလဲဆိုတော့ကျမအထင်မှာဖရားရဲ့အလိုတော်တွေကိုကျမပိုင်းခြားပြီးသိနိုင်တဲ့ဉာဏ်ပညာကျမရဲ့အထင်မှာရောက်လာတယ်
Tazong to Kusoye, then Shino Winyan or Ali, Timago. No, so yara, a yen lim yane. Bane to the lace raw, then a winyan or near you boy and to a tinga, a child of others gane, sudam jinga, winyan or thing at the time of popiabo, cigar your boy and draw, lamb dinsen like dane, do it. Aro, a choose of some pitchetti, a yen gowne. Palari gowne is a tomorrow athenoma, co cell system, is she? And I go tomorrow, tea salted a kama. Langaja ten or yara, and o yar. Ah, Sarah, but look, you know, the cell system, you go. This how Tara lay. Be any thing you the lay. How did you buy Lila thing you murri lay low barre? Nang and a gun, it's my thing you murri low day. The Jabakurane, Jansa Papiro let thing you day. Damn it. A day zay, a yari garo. Jama would tension no winning or a pop yara pit. Erojamaru atenogo, the English church ga, Trumale cell system, she eh. Then, if you have a cell group, home cell system, you can see that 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 you When you know what my rich him, so many charmu rego. Jamako and Namane line our reality. Jamako die. Papillo de la gown is some pitchago. Ma chala nina lazura. Pian levy and oyare a tea. Then she know when you know what jama, lambiabi. A rotten a child of others gone and near a suit down at the dashi, so ye? When you know tingo, lambiabibo. When you know thing at the darima, the bar wallo. Nali nine pinyari, the bawalum, popia journey, prophetic nyam pinyari, the Hayashi lama pshete. Hallelujah, amen. Renamed in it, the enter tarima, tanshino, winyon on it, tiwabi, chado bathers gap, puri a kama, the hand the bawalon, pshelali me. Namene any negaro bali, so the winyon on a pea beijing kayali me. Teachare, tomorrowha, tanshino, winyon o ye, pea beijing kayali me. Winyon on a piwalam, a chado bathers gun it, the suit down lily, winyon o ye, pea beijing with the Kaya lily way pit. Ame, and Jamani alipioke, then her child of others gane suit down ye, winning on it, Yamia Pilame. Winning on it, Yamia Pila lily, then her child of others gane suit down lily way pit. Hallelujah, Kara Mayandarabo shakiri. Ame, Jamaru, a child of others gane suit down jinha, then at the Tarema, winning on near you boy and the lamb of Jensen, Jimmy Pit. No, then you have a pure misery. Jamaru Zagapuris, Ragapiani, Lale, the belly's teani, Lare, Hola, Jamari, Wumbai, Teani, Lare. A Jamari, the belly's tema. Tanshino winyanoga, laya biro alulude. How de shagaro jamari no sharp is a good jamaruga puyara. Tame winyanoga jamari a tearing a nose or a yarigu jamaruga, pure light up, chete. I do papi doliso, winyano ye, ten ye, a tutu poo pound bee, alulude up, chetoabi. The matonine, miss you tease each ene. Then her chado was gane suit down lily, then payane a tutu alulule lily, chete. Then she no winyan on it, then her. A lolo near. The yama, jama, mammy did it, jam yama bima, sashang suit down near it chain. And a jama suit down near in it, the yellow jayo, jama child was gonna exchange the miss suit down near in it. Winning no jama labis the carpure, sarare, not the chain, a yen the bojare. Jamale, goro, corona chain, you are a jamale, a mere and the bojare, jama bian bureca, winning no about your lazro. Meaning, honey, a tutu a lolo near, a twila, winning no jama me. Then it's my pure Kurojama tiny da, no, Jama suit down nida. Coronetjaman and blue to do a low low dale. Jama Pama Maloney, Bue, Lojama Bian Bureka, when you know a pure. Nga, me a tiny nose or a yao, me a no go point beetle, suit down it. Da meaning on it, a to do. Camido ye shame mama, a low lonely chimney pit. Miss Dila, then suit down jaha. Go na lady bathers garnet and suit down it, so that thing is suit down jimmy pit. A child of others garnet and suit down it a comma. Win you know your nose or chin die. Then shinno win you no loach in it a low. Then shinno win you no payaye a two by she chin it. Then ha. Then you no can go point me suit down up chit. Payane there a to do a low low meeting chit. Penny of payane a to do a low low chin. I mean, makes you romantic. Jamaro payane a to do a low low chin, eh? Payada cane a to do a low low queen yarisa. But loud on chim yet a queen yele. Hallelujah. Any as I be jaman the pope out ware. Jamadi a child of others gane hope no suit down nature ha. When you know it a to do jama a low low nature may pit. Biro jamaro tickle canji sally and eh? Nema, bamia and the lace way.
아ចောင်းမူကအ a ားသောဘာသာစကားဖြင့်ပြောသောသူသည်လူတို့အားမပြောဖျားသခင်အားပြော၏သူ၏စကားကိုကအဘယ်သူမျှနားမလဲနတ်နေသောအရာတို့ကိုဝိညာဉ်တော်အားဖြင့်ပြော၏အာမင်ပြီးတော့အငယ်လေးမှာအခြားသောဘာသာစကားဖြင့်ပြောသောသူသည်ကိုကိုသာတည်ဆောက်၏ပရောဖက်ပြောသောသူမူကအသင်းတော်ကိုတည်ဆောက်၏အဲ့ဒီမှာကြည့်ပါအခြားသောဘာသာစကားနဲ့ပြောတဲ့သူကဘသူကိုတည်ဆောက်လဲ ကိုကိုကိုတီဆောက်တယ်တန်ရှင်းသောဝိညာဉ်တော်ရဲ့ဘာသာစကားနဲ့ပြောတဲ့သူဟာကိုယ့်ရဲ့ဝိညာဉ်ကိုကိုတီဆောက်နေခြင်းဖြစ်တယ်ကျမကအခြားသောဘာသာစကားနဲ့ဆူတောင်းတဲ့အခါမှာကျမအားအင်နေပြေးလာတယ်အထူးသဖြင့်ကျမရဲ့ဝိညာဉ်ကျမရဲ့ဝိညာဉ်ဟာ service အချိန်တွေကညတကောင်12နာရီဖြစ်တယ်ကျမတို့ရဲ့ homesale ရဲ့အားလုံးဟာလည်းညတကောင်12နာရီဖြစ်တယ်စုတောင်းစီဝေး sale တွေရဲ့အစီအဝေးအားလုံးဟာလည်းညတကောင်ဖြစ်တယ်တကယ်တော့လူတွေဟာအရန်ကိုပင်ပန်းပါတယ်မနက်ဆိုလို့ရှိရင်လည်းအလုပ်ရှိကြတယ်ညဆိုရင်လည်းဝတ်ပြုကိုယ်ခွင့်အစီအစဉ်တွေညတိုင်းရှိတယ်ဘလို့ဖြစ်ပြီးများကျမတို့ခွန်အားတွေရှိကြတာလေတပတ်မှာ9ရက်ရှိရင် ခုနှစ်ရက်စလုံးမှာเนาะကျမတို့တွေကညတကောင်မှာတစ်ခုမဟုတ်တစ်ခုဖရားအတွက်အစီအစဉ်နေเนาะကျမတို့ဖရားသခင်ရဲ့အစီကိုခံတဲ့အလုပ်တွေကိုကျမတို့လုပ်ဆောင်နေကြတာဖြစ်တယ်ဘေးက energy လာတယ်ဘေးကခွန်အားလာတယ်နှစ်ပေါင်းများစွာเนาะ10နှစ်ကျော်ကျမတို့ထောက်လျှောက်အဲ့ဒီအတိုင်းပဲလုပ်ဆောင်ခဲ့ကြတာဖြစ်တယ်ဘေးကခွန်အားတွေလာတယ်မိတ်ဆွေသိလားအဲ့ဒါအခြားသောဘာသာစကားနဲ့ဆူတောင်းခြင်းကနေလာတာဖြစ်တယ် အခြားသောဘာသာစကားနဲ့ဆူတောင်းတဲ့အခါကျမတို့ရဲ့ဒီဝိညာဉ်ဟာအားဖြည့်ပေးခြင်းခံရတယ်တကယ်တော့လုပ်ပင်မန်းနေဆိုရင်အာကျမတို့ခန္ဓာကိုယ်ကပင်မန်းနေခန္ဓာကိုယ်ကပင်မန်းတော့စိတ်ကပင်မန်းမယ်စိတ်ကပင်မန်းတာနေဝိညာဉ်ကိုသွားပြီးထိခိုက်ရမှာတကယ်တော့အဲ့လိုဖြစ်ရမယ်အစအခြားသောဘာသာစကားနဲ့ဆူတောင်းခြင်းကဘာဖြစ်စီလဲကျမတို့ကိုလမ်းဆန်းခြင်းတွေဖြစ်စီတယ်အခြားသောဘာသာစကားနဲ့
ခုချိန်အရန်တောက်လောင်နေဖရာတော့အရန်လှုပ်ချင်းနေကောင်းတယ်ဒါပေမဲ့မိတ်ဆွေအဲ့ဒါကြာကြာမခံမှုဖြစ်တယ်ကြိုတင်ပြီးအားပေးလိုက်မယ်နော်ကြာကြာမခံမှုအခြားသောဘာစကားနဲ့ဆူတောင်းပါတန်ရှင်သောဝိညာဉ်တော်ဖရာရဲ့အားဖြည့်ပေးခြင်းကိုခံယူပါဝိညာဉ်တော်ဖရာသင်ရဲ့အတ္တတားထဲမှာနေရာယူလာပြီးသူဟာသူ့ရဲ့ဝိညာဉ်တော်ဟာ dynamic power လို့ခေါ်တယ်သူဟာ dynamite power ကဲ့သို့ကျမတို့ရဲ့အသက်တာထဲမှာအလုံးလုံးနိုင်တယ်သူ့ရဲ့အင်အားဟာအလွန်ပြင်းတယ်သူ့နေရာယူလာတဲ့အခါကျမတို့တွေဟာသဘာဝလုံးခွန်အားတွေဘဝတက်တာထဲမှာရောက်လာတယ်အမှုတော်ဆောင်ဖို့ရန်အတွက်ကျမတို့မှာပြင်းပြတဲ့စိတ်တွေဖြစ်လာတယ်ကျမတို့လမ်းဆန်းခြင်းတွေဖြစ်လာတယ်ယူပါယုံတွေကျမတို့ရလာတယ်ယူပါယုံတွေကျမတို့ရဲ့အသက်တာထဲမှာအသက်ဝင်လာတယ်เนาะကျမတို့လှုပ်တဲ့အခါမှာမငြင်းငွေ့တော့ပူပြီးတော့စိတ်လှုပ်ရှားခြင်းနေနဲ့ပြေလာတယ်เนาะတကယ်တော့နေ့တိုင်းမှာနေ့တိုင်းမှာအမှုတော်ဆောင်ရတယ်ဆိုတာလူအနေနဲ့စဉ်းစားမယ်ဆိုညင်းငွေ့စရာပဲဒါပေမဲ့ကျမတို့ဘာလို့မညင်းငွေ့တာလဲထိုဝိညာဉ်တော်ဖရားကြောင့်ဖြစ်တယ်အခြားသောဘာစကားနဲ့ဆူတောင်းခြင်းကသင်ရဲ့ဝိညာဉ်ကိုလန်းဆန်းစေတယ်သင်နဲ့ကျမဟာ renew လုပ်ပေးခြင်းခံရတယ်အသက်ပြုပြင်ပေးခြင်းခံရတယ်အဲ့ဒီပြင်ဝိညာဉ်တော်ဖရားထံကလေလာတဲ့မြစ်တာနဲ့လူတွေကိုအမှုတော်ဆောင်နိုင်တယ်လူတွေဟာသင်မြင်တဲ့အခါမှာချစ်စရာကဲ့သို့မြင်လာတယ်ဘာဖြစ်လို့တဲ့နှလုံးသားထဲမှာဝိညာဉ်တော်ကလာရောက်ပြီးတော့အလုတ်လုံနေတဲ့အတွက်ကြောင့်မို့လို့အာမင်ပြည့်တနာရီနဲ့တင်ကြုံရတယ်ကျမတို့မလေးရှားမှာဆိုရဲတွေနဲ့ကြုံရတယ်နော်ရဲဖမ်းတဲ့အရာတွေနော်အချို့နေရာတွေမှာဆိုရင်လည်းကျမတို့နော်အာငွေကြေးခက်ခဲမှုတွေအများကြီးရင်ဆိုင်ရတယ်ကြောက်ဖြတ်ရတယ်ဒါပေမဲ့ပြည့်တနာရီအထဲထဲမှာ charging ပြည့်နေခွန်အားတွေပြည့်နေရင်ဆိုင်နိုင်ဖို့ရန်အတွက်ခွန်အားတွေဘယ်ကလာတာလဲအခြားသောဘာသာစကားနဲ့ဆူတောင်းခြင်းအဖြစ်တန်ရှင်သောဝိညာဉ်တော်နဲ့အတူတူဆူတောင်းခြင်းအဖြစ်ခွန်အားနဲ့ဖြည့်ပေးခြင်းခံရတာဖြစ်တယ်။ဒါကြောင့်ပြောတာတစ်ကို14အငယ်၄မှာအခြားသောဘာသာစကားအဖြစ်ပြောသောသူသည်ကိုသာတိဆောက်၏အာမင်ဟာလေလုယာအကိုကိုကိုတိဆောက်ခြင်းဖြစ်တယ်နော်အပြီးတော့တစ်ကိုခန်းကြီး14အငယ်14မှာလည်းဒီလိုပြောပါတယ်နော်ကျမနဲ့အတူတူကြည့်အောင်တစ်ကို14အငယ်14မှာအဘေးကြောင့်နိဟုမူကအခြားသောဘာသာစကားအဖြစ်ငါဆုတောင်းလေငါစိတ်နှလုံးတောင်းတော်လေငါညံသည်အကျိုးမပေးနော်န
เนี่ยมาเลยนี่เนี่ยจมารุบาเมียตะเลยอาชาตัวบาตะสกันเนี่ยจมารุสู้ตองเนี่ยอาคามาจมารุเยญญันเนี่ยสู้ตองน่ะบ่ฮู้တော့บาเปญสู้ตองน่ะเนี่ยเลยเนาะอเปจองเนี่ยอาชาตัวบาตะสกันเนี่ยงาสู้ตองเนี่ยงาเส่นนะลงอ่ะตองเลยจมารุเยเส่นนะลงเนี่ยมาจมารุไม่เมียนနိုင်เนี่ยอะไรจมารุน้าไม่เลยดิอะไรเนี่ยฮะสว่าชื่อตะเกตตันตองตันเนี่ยอะไรดําเมอะไรก็จมารุอ้งน้องเนี่ยน้าไม่เลยနိုင်มุเนาะจมารุไม่เมียนနိုင်มุดําเมอ
ပြီးတော့ခမီးတော်ရဲ့ရှေ့မောက်မှာတင့်ကိုဆူတောင်းစေတယ်နားလေနိုင်တဲ့ဘာသာစကားနဲ့တော့ဆူမတောင်းဥပမာစဉ်းစားကြည့်ပါ ကျမ လာမယ့် 10နှစ်မှာဖြစ်မယ့်အရာအခုအချိန်မှာကျမကြိုးမမသိတာကြိုးမသိတဲ့အတွက်ကျမကြိုးပြီးတော့ဆူတောင်းဖို့ရန်အတွက်ကျမအနေနဲ့မလွယ်ကူဘူးဖြစ်တယ် ဒါပေမဲ့ ကျမရဲ့ spirit เนาะကျမတို့စိတ်နှလုံးလို့ပြောတဲ့အခါမှာ my spirit လို့ခေါ်တဲ့ဒီအင်္ဂလိပ်လိုကတော့เนาะကျမတို့ရဲ့ဝိညာဉ်ကတော့ကြိုးပြီးတော့ ဖရားရဲ့တန်ရှင်သောဝိညာဉ်တော်ဖရားထံကနေလာတဲ့အရာတွေကိုသူကဒေါင်းလုဒ်လုပ်မိတယ်အာမင်အဲ့ဒီအရာကိုကျမတို့ဒီကြိုတင်ပြီးတော့အခြားသောဘာသာစကားနဲ့ဆူတောင်းတဲ့အခါကြိုတင်ပြီးတော့သင်ဟာဒေါင်းလိုက်နာဖြစ်တယ်ကျမတည့်ရက်မှာအစာရှောင်ဆူတောင်းတဲ့အချိန်မှာကျမမှတ်မိသေးတယ်เนาะအိမ်တုန်းကကျမเนาะရက်၄၀အစာရှောင်နေတဲ့အချိန်ဖြစ်တယ်ဆူတောင်းနေရင်ねဖရားကကျမကိုပြောတယ်စာရိုင်း၅နာရီဆ
ပုံမှန်အသင်းတော်မှာကျမတို့ညလုံးပေါက်ဆူတောင်းတာတွေဘာတွေဆိုတော့ကျမတောင်းတာပေါ့နော်ညလုံးပေါက်ဆူတောင်းဆိုကျမတို့တရက်မှာ9နာရီလောက်ကျမတို့တောင်းတာအောင်ညစက်တနာရီကနေမနက်6နာရီထိတောင်းတာဖြစ်တဲ့အတွက်နော်9နာရီလောက်ကျမတို့ကြာအချားတော့ပါသားစကားနဲ့အများဆုံးအားဖြင့်တော့ကျမတို့အိတ်ချိန်မှာအသုံးပြုပြီးတော့ဆူတောင်းကြတာဖြစ်တယ်ဒါပေမဲ့ကိုပိုင်တယောက်တည်းဆူတောင်းတဲ့အချိန်မှာတော့အိတ်နေရတော့ကျ
ma babji mle ma ngama mti da. Umu ma tau me sule ko yubayong nira tau ma bo ate no yubayong tau me ko naingan do tau. Tapi me le era ria ngana ilong long itau ya lau de ti jaro le meshi bia mule no. Naka do pia ke chato ma dasa ne suta ma jema no zor. Oke, bunye no no zor e dain jema le. Naka go jema mien e piro jema a chato ma dasa ne piore. Jema ro, jema ye ona garo namle. No jema ye ona garo namle. Tame jema ye spirit ka. Winyan or Tangani, Lare, a thang with a jarre, Jamaya at that time, a winyan or a lulu day, Jamaya or tea, a tedema, Jamaya at that time, a winyan or a lulu day, Jamaya no good, Jama, a thon or canne, winyan on a jamane, a to do poo bounty, Jama, suit down it. Gana, I believe your paya, Jama, Babio Lazaro, Sarah eat it, maintain it suit down it, ya, Lame and Nazi to Judin Pinson Hajin Pietate. Paya can look your catchama and shock yard. Babio Lazaro, Jama to come up. အနှစ်90အတွက်ဂျိုပြီးဆူတောင်းရမယ်လို့ကျမတခါမှမစင်စားဘူးဖြစ်တယ်ကျမရဲ့ဒါအမှန်တိုင်းပြောတာတော့ကျမဆူတောင်းတဲ့တတ်တန်းတစ်လျှောက်မှာနှစ်90လောက်ထိတော့ကျမဆူမတောင်းဘူးတစ်နှစ်စာဆူတောင်းတာနေနော်နောက်နှစ်အတွက်ဆူတောင်းတာမျိုးတွေကျမလုပ်ပါတယ်ဒါပေမဲ့တခါမှမစင်စားဘူးနှစ်90အတွက်ဂျိုတင်ပြီးတော့ဆူတောင်းမှာဖရားခင်ပြောတယ်ကျမယုံကြည်တယ်ကျမတို့နှစ်90အတွက်လည်းဂျိုတင်ဆူတောင်းထားဘူ
Hallelujah. Ari ma phit la mae ya ri a long wa di ne ye decision ni, di ne ye yue che mu ri, di ne ye divine appointment ni, no di ne ye song phet chet ti, di ne ye lou saung ni mu ri ne a myai patat ni da phit de. Da chaung juma ro ko phaya thakin ga jo tin pi ro su taung khai ne. Da ba mae juma ye ong naung ne ro juma na ma le nai. Ong naung ne sin sa mae so le su taung chin ne sait ga shi ma ma hou, motivation ga shi ma ma hou. No da mae a cha do ba da sa ga ne su taung chin ga ro juma ro na ma le nai bi mae.ဖျားသခင်ရဲ့အလိုတော်နဲ့အညီကျမတို့ကိုဆူတောင်းနိုင်စေတယ်ဟာလေလုယာပြောပါဦးအခြားသောဘာသာစကားနဲ့ဆူတောင်းခြင်းကကိုယ်ဉာဏ်နဲ့ဆူတောင်းခြင်းမဟုတ်ဘူးဖျားရဲ့အလိုတော်ကိုဖွင့်ပြခြင်းခံရပြီယုံကြည်ခြင်းနဲ့ဆူတောင်းခြင်းဖြစ်တယ်အာမင်အဲ့တော့ကျမတို့တော့နားမလေဘာတွေကျမဆူတောင်းလိုက်လဲเนาะအဲ့ငါးနာရီအတွင်းမှာကျမဘာတွေဆူတောင်းလိုက်လဲကျမတို့မသိဒါမဲ့ tension တော့ဝိညာဉ်တော့တောင်းစီခြင်းနဲ့အရာတွေအားလုံးကိုတောင်းလိုက်ရဆိုတာကတော့တေးချတယ်အဲ့ဒါတွေအားလုံးက
the best ပဲ ဖြစ် လိမ့် မယ် အာမင် ဘာ ဖြစ် လို့ လဲ ကျမတို့ နား လိုက် တဲ့ များ တဲ့ ဖခင် ခင် ပို နား လေ တယ် ဝိညာဉ် တော် က ပို ပြီး တော့ ပညာ ရှိ တဲ့ ဝိညာဉ် တော် ကျမ ရဲ့ အထဲ တွေ မှာ အကောင်း ဆုံး နေ ကို ပဲ တောင်း စီ တယ် လို့ ကျမ ယုံ ကြည် တယ် hallelujah အာမင် အဲ့တော့ တော့ တင့် ရဲ့ အသက် တာ မှာ တကယ် တည် ဆောက် ပါ ဘာ နဲ့ တူ တယ် လဲ ဆို အခြား သော ဘာသာ စကား နဲ့ ဆူ တောင်း ခြင်း က လေ တဲ့ program ချနေတာ နဲ့ တူ တယ် ဟာလာ ကျမတို့ ဒီ computer ကို programming ကိုင် နေ လူ တွေ ဆိုရင် သိ တယ် programming ဆိုတာ သူ program ချနေတဲ့အချိန်မှာဟာကျမတို့တော့ data လေးတွေအများကြီးတော့တိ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 လေးတွေဟဟာဘာတွေလဲမသိဘူးကဏန်းနေကုတ်တွေတော့အများကြီးပဲသူတို့တွေကတီဆောက်ရတယ်အရင်ရှုပ်တယ်ဒါပေမဲ့သူတီဆောက်နေတဲ့လူကတော့သိတယ်ကျမတို့ကတော့မသိဘူးသူတို့အားလုံးရေးပြီးမှအဲ website ဆိုပြီးပေါ်လာတော့မှကျမတို့ကအဲ့ဒီထဲဝင်ကြည့်တော့မှသိတာဒီလိုပဲအခြားသောဘာသာစကားနဲ့ဆူတောင်းခြင်း programming ရေးနေတာ ဝိညာဉ်တော်က programming ရေးနေတာဖြစ်တယ် ကျမတို့ကနားမလည်ဘူးတခုမှနားမလည်ဒါပေမဲ့အချိန်တန်ရင်အဲ့ဒီ programming အချိန်ပြီးသွားရင်ပြန်ပြီးတော့ တော့တကယ်ကိုကျမတို့ရဲ့အသက်တာတွေမှာမြင်လာရမယ့်အရာကအယံကိုလှပမှာဖြစ်တယ်အယံကိုအံ့ဩပွေကောင်းမှာဖြစ်တယ်အာမင်ကျမ supernatural life မှာ attention နဲ့ကျမ supernatural favor ရှိရဲမျက်နှာသာအထူးရှိရဲဘာကြောင့်လဲကျမ supernatural prayer life ရှိရဲအတွက်ကြောင့်တဘာဝလုံးကျမဆူတောင်းတဲ့အတွက်ကြောင့်တဘာဝလုံးမျက်နှာသာကျမရဲ့အသက်တာတွေမှာခံစားရတာဖြစ်တယ်တဘာဝလုံးဖခင်ရဲ့ကျမကိုပြင်ဆင်ပေးခြင်းတွေ programming လုပ်ပေးခြင်းတွေကျမခံစားမိတ်ဆွေရော supernatural programming လုပ်ပေးမဲ့တန်ရှင်သောဝိညာဉ်တော်ဘဝမှာလိုချင်လားအာမင်လိုချင်နေဆိုဝိညာဉ်တော်ပုံမှန်တိတိယုံလေးနဲ့ပဲချိန်နဲ့မနေနဲ့တော့စတင်ပြီးအခြားသောဘာသာစကားနဲ့ဆူတောင်းပါအာမင်သူရဲ့တကူတော်နဲ့သင်နဲ့ပူးပေါင်းပြီးတော့ supernatural prayer life ကိုတိဆောက်ပါလို့အားလုံးကိုအားပေးချင်တာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ပြီးတော့ကျမတို့ဘာမြင်ရတယ်လဲဆိုရင်တော့တမန်တော်ဝိထုအခန်းကြီး 30 အငယ် 46 မှာဆိုရင်ကော်နေလိရဲ့အိမ်မှာပေတရု ဟာရောက်သွားတဲ့အချိန်မှာ သူက evangelii ဟောတယ် ဟောတဲ့အခါမှာ တန်ရှင်သောဝိညာဉ်တော်ကဆင်းသက်ပြီးတော့အဲ့ဒီမယုံကြည်သူတွေစတင်ပြီးအခြားသောဘာသာစကားပြောလာကြတယ်ကြည်ဒီလူတွေကခုမှကယ်တင်ခြင်းရတာကယ်တင်ခြင်းရတယ်ဆိုလာတော့မှအော်တာခေါ်တော့မခေါ်ရသေးဘူးပေတရုကဒါပေမဲ့လေသူတို့နှလုံးသားကအယံ ready ဖြစ်နေပြီသူတို့နှလုံးသားကပေတရုဟောနေတဲ့အချိန်မှာပြင်လင်သူတို့ကလက်ခံပလိုက်ပြီးယေရှုကို ယေရှုကိုလက်ခံကယ်တင်ခြင်းရမယ်လို့ပဲပြောရသေးတယ်သူကဟာငါလက်ခံမယ်ယေရှုကိုငါယုံကြည်တယ်ဆိုပြီးအဲ့လိုမျိုးသူတို့ကသူတို့နှလုံးသားရဲ့ response ကအလောက်ထိကိုလျင်မြန်နေတာဖြစ်တယ်အဲ့တော့အဲ့လိုမျိုးနှလုံးသားအပေါ်မှာဘာဖြစ်လာလဲဆိုတော့တန်ရှင်သောဝိညာဉ်တော်ဆင်းသက်လာတယ်အာမင်ဝိညာဉ်တော်ဆင်းသက်လာတဲ့အခါဘာဖြစ်တယ်လဲအခြားသောဘာသာစကားပြောတယ်ကြည့်ဒါဆိုရင်ဝိညာဉ်တော်ဆင်းသက်တဲ့နေရာမှာအခြားသောဘာသာစကားပြောတယ်တကယ်တော့ ဒီလူတွေဒီအခြားသောဘာသာစကားအကြောင်းကိုသင်တော်မသင်ဘူးသေးဘူး။နော်ခုလိုမျိုးညီကိုမောင်နှမတွေလိုတခါမှသူတို့နားမထောင်ဘူးသေးဘူး။သူတို့ဒီမယုံကြည်သူတွေဖြစ်တယ်။တပါးမျိုးသားတွေဖြစ်တယ်။နော်ပေတရုကပထမဦးဆုံးသူတပါးမျိုးသားတွေကိုအမှုတော်ဆောင်တဲ့အချိန်။အဲ့တော့သူတို့ကတခါမှတော့မကြဘူးသေးဘူး။ဝိညာဉ်တော်ဆိုတာဒါပေမဲ့ယေရှုကိုယပြရတဲ့တန်ရှင်သောဝိညာဉ်တော်ကပေတရုရဲ့တရားဟောချက်အရင်ရှေလို့တ
Amen. That's something ha. When you know what you so yeah. A child of balas ga. Pure boy andra. They go a yeji. Then she know when you know ha. Eri lulia at the darema. A child of balas ga. Pure chin apian. Pedro would ten share. When you know dima. Nea unite. Hey, Nima Sabi Pedro about the dualiso. The bar a new daddy. Dilebe. Yeshu Christo ye gate engine diane signe. The bam yodari dilebe, gate engine yanine. Payadigan Abraham Abje, Lumiorga, Gongji Pisse Melo, Gabaujan, can you send them? Gadi be targeted a yagapiezon puyan dropilare. Hallelujah. Then shinno winning of Payaha. The payadikin him, Yamauto. Payadikin boom on a cinder de a car. A chalo bada's gun, Piozijan Abje, that they too be. အဲကြောင့်တဲ့ဝိညာဉ်တော်ရပြီလို့ပြောရဆိုရင်တဲ့ရင်တတ္တမှာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝရဆိုရင်အခြားသောဘာသာစကားနဲ့မြန်မြပြောပါထို့အရာကကျမတို့ရဲ့တတ္တာတွေမှာဖခင်မျက်မှောက်တော်ရှိနေခြင်းရဲ့တတ်တွေပဲဖြစ်တယ်အာမင်ကျမတို့နောက်တစ်ခုကတော့တန်ရှင်သောဝိညာဉ်တော်ဖခင်ကျမတို့ရဲ့အတ္တတာတွေမှာရှိနေတယ်ချို့လူတွေဟာဝိညာဉ်တော်ရှိနေပြီမရှိတယ်လို့ကိုမခံစားရအောင်အတ္တတာတွေမှာင
ဖျားနဲ့ပတ်သက်ပြီးတော့စိတ်အားမကြီးတယ်လို့ပဲခံစားရတယ်။ခံစားချက်ကကျွန်တော်တို့က up and down เนาะအများမှာဖြစ်ပြနေတယ်။ဒါပေမဲ့မိတ်ဆွေတိလာအခြားသောဘာသာစကားနဲ့ဆူတောင်းခြင်းကလေကျွန်တော်တို့ဖျားရဲ့မျက်မှောက်တော်ကိုပို့ပြီးတော့သတိထားမိစေတယ်။အဲ့တော့သင်ခံစားချက်တွေမကောင်းမှုဆိုရင်
Mesu abe jene chado balas gane sudama. Karabayan draba shire. Chumatia hogani marcali jam, yamado, piadware, no? Bajan resolution. Jongyare lu a chore, a chore, sagapio lide a yari, no a chore go, weepam yo lide a yari, a chore, the action, eh? No, Jamatia hore chuni maso, I mean the coma matu, hala, guada. มาอายะปายะออนี่ไปแม่เลยตรุอ่ะจ้าได้ปုံหนองตึกมาปอกหูจม่าโอ้จี้น่ะจ้าออมพี่แล้วไอ้คําမျိုးတွေမှာเนาะမျက်မှောက်တော်တွေပျောက်သွားတယ်လို့จม่าခံစားရတယ်ไอ้คําမျိုးတွေမှာจม่าဆက်ပြီးတော့ဟိုးဖို့ရန်အတွက်အားမရှိတော့တယ်လို့ခံစားရတယ်ไอ้ခါဒီမှာจม่า ချာသောဘာသာစကားနဲ့ကျမစူတောင်းတယ်ခါရမယန္တရာဘာရှိနေတယ်ဝိညာဉ်တော်ရဲ့မျက်မှောက်တော်ငါရဲ့အနာမှာရှိနေတယ်ဝိညာဉ်တော်ဟာငါရဲ့အထဲထဲမှာနေရာယူနေတယ်ကျမရဲ့ဘယ်လီစ်တဲ့ကျမရဲ့အတွင်းထဲမှာကျမရဲ့ဒီအခန္ဓာကိုယ်ထဲမှာဝိညာဉ်တော်ဟာနေရာယူပြီးတော့ကျမရဲ့နေ့အတူတူအလုံးလုံးနေတယ်တင့်ကိုပို့ပြီးတော့ဖရားရဲ့မျက်မှောက်တော်ကိုတတိထားမိစေတယ်အာမင် hallelujah ဟောပြီးတော့နောက်တစ်ခုကတော့ဘာလဲဆိုလို့ရှိရင်ကျမတို့သက်တာတွေမှာတန်ရှင်သောဝိညာဉ်တော်နဲ့ကျမတို့ဆူတောင်းတဲ့အခါမှာ เนาะကျမတို့ဘာဖြစ်လာတယ်လဲဆိုလို့ရှိရင်ကျမနဲ့အတူကြည့်ရအောင်ရှင်ယူဒအဩဝါဒစာခန်းကြီး၁အငယ်20မှာဖြစ်တယ်အဲ့ဒီမှာဗာမြင်ရတယ်လဲဆိုလို့ရှိရင်ယုံကြည်ခြင်းကိုတည်ဆောက်ပေးတယ်အခြားသောဘာသာစကားနဲ့ဆူတောင်းခြင်းသည်ယုံကြည်ခြင်းကိုတည်ဆောက်ပေးတယ်အဲ့တော့ကျမတို့ကတခါတည်းမှာကျမတို့ရဲ့ယုံကြည်ခြင်းနေအားနေတတ်ပါတယ်ကျမတို့ဖြတ်တန်းရတဲ့အဲ့ကာလ ကျမတို့ယုံကြည်ခြင်းနေမလုံလောက်ခြင်းနေရှိရဲ့အချို့သောအရာတွေနဲ့ပတ်သက်ပြီးဟလာအဲတင်ရင်ဆိုင်ရမယ့်ပြဿနာအရန်ကြီးနေတယ်ဒီယောဂါတောင်းပြီးရအရန်ကြီးနေတယ်ရှိနေတဲ့ယုံကြည်ခြင်းကရှင်လိုက်မယ်ဆိုအရန်သေးနေတယ်အဲ့ဒီချိန်မျိုးမှာဘာလုပ်မလဲအခြားသောဘာသာစကားနဲ့ဆူတောင်းပါเนาะကျမတို့ဖတ်ကြည့်အောင်ရှင်ယူရာဩဝါဒစာခန်းကြီး 1 ကိုဘာရောခန်းကြီးတစ်ခုပဲရှိအငယ်20ဖြစ်တယ်ဖတ်1 2 3ချစ်သူတို့သင်တို့ဒီမိမိတို့အလွန်တန့်ရှင်းသောယုံကြည်ခြင်းအပေါ်မှာမိမိတို့ကိုတည်ဆောက်လျက်တန့်ရှင်းသောဝိညာဉ်တော်အားဖြင့်ဆုတောင်းပတနာပြုလျက်ဖခင်သခင်ကိုချစ်ခြင်းမေတ္တာ၌ကိုယ်တိုင်ဆောက်ရှောက်၍ဩကြည်ဒီမှာဗာပြောလေတန့်ရှင်းသောဝိညာဉ်တော်အားဖြင့်ဆုတောင်းပတနာပြုလျက်ယုံကြည်ခြင်းပေါ်မှာမိမိကိုမိမိတည်ဆောက်လျက်အဲ
တို့ suit down ဒါနဲ့ပဲမရတော့ tension တော့ winning တော့ ਨੇ အတူတူ suit down ဖို့လိုလာပြီစဉ်းစားကြည့်ပါတင်ဟာ winning တော့အထက်ကနေနှိုးစော်တယ်အဲ့ဒါကိုတင်ကနှုတ်ကိုဖွင့်ပြီးတော့ suit down လိုက်တယ် Karabayandela masekere de chi diari den deloma namale namale be mele winyano piola de yago natang bido the wun can bido piola chimpede alum you piola da bao ten piatani genezo payanga yone payan nose ore yanga lode payanga yone zore yaw ten piani chimpede the kunjin ziranga then chado bathas ga pio needed the kunjin zirang the kunjin ziranga then a yungji jim piani တဲ့နာခံခြင်းကိုပြနေရအာမင်ဘာလို့ပေးခြင်းခံရလဲသင်ယုံကြည်ခြင်းဟာတိဆောက်ခြင်းခံရတယ်ရာဘာယာခေရာဘာရှီရန်ဒါလာဘာခေရဲတဲ့နာမလေးတလုံးမတင်နာမလေးမသိဘူးဒါပေမဲ့လေယုံကြည်တယ်ဘုရားသခင်အလိုလုံးနေတယ်ဘုရားသခင်ငါ့ရဲ့အထဲမှာရှိရဘုရားသခင်ငါ့ကိုသိချစ်တယ်ငါ့ရဲ့အသွင်းထဲမှာငါ့ကိုနှိုးစော်နေတယ်ငါနဲ့အတူတူရှိနေတယ်ငါ့ကိုပို့ကောင်းဖို့ရန်အတွက်ငါနားမလေနိုင်တဲ့အရာတ
Lambu, Prophet Mapu, who's not this suges were Roma Talama, Maho, the Lube, Achado Badas Gane, Sue Dom Gentile, Sujesu Piede, Chimaru Bagani, Jungi Gene, Chilan Layare, Noro Chima Tadama, the Keren or Koye Jungi Gen, a Yapiome, Suye Chimala, Yangi Jungi Yere, Ludiam, Hopu Piede. Tenoma, Nitanema, Chimaru Tare, Yupa Yumi, Jungi Gene. တနစ်တနစ်မှာအသုံးပြုမဲ့ဘတ်ဂျက်တွေเนาะကျမတို့တွက်ကြည့်မယ်ဆိုရင်အရန်ကိုများပါတယ်เนาะတွက်မယ်ဆိုရင် mind blowing ဖြစ်သွားနိုင်တယ်เนาะသင်းကို
ထောင်နဲ့ချီအောင်မကောက်เนาะအများကြီးပဲကျမတို့တစ်နှစ်တစ်နှစ်မှာကုန်ကြတဲ့အရာတွေရှိတယ်။ဒါပေမဲ့ဘင်းကအဲ့ဒီယုံကြည်ခြင်းရတာလေ။တကယ်လို့လူငယ်လေးတယောက်ပဲ။အဲ့တော့ဘာဖြစ်လို့ယုံရဲရတာလဲ။ဒီမှာရစိတ်နှလုံးကြောင့်မဟုတ်ဘူးဖြစ်တယ်။ဒီမှာဖရာသခင်ထံကနေလာတဲ့ယုံကြည်ခြင်းကိုဒီမှာရအထင်မှအခြားသောဘာသာစကားနဲ့ဆုတောင်းခြင်းအဖြစ် တိဆောက်ခြင်းခံရလို့အကယ်လို့တင်ယုံကြည်ခြင်းနေကြဆင်းနေရဆိုရင်စာတင်ပြီးတော့အခြားသောဘာသာစကားနဲ့များများဆုတောင်းပါအားပေးခြင်းနဲ့အာမင်စာတင်ပြီးတော့ဆုတောင်းပါဒီအရင်နဲ့တူတော့မှာမဟုတ်ဘူးယုံကြည်ခြင်းနေတက်လာလိမ့်မယ်မဖြစ်နိုင်တဲ့အရာတွေကိုတင်ယုံရဲလာလိမ့်မယ်ဟာလေလုယာနောက်တစ်ခုကတော့ကျမတို့ရဲ့အသက်တာတွေမှာအခြားသောဘာသာစကားနဲ့ဆုတောင်းခြင်းကဖခင်မကြိုက်တဲ့စကားတွေနဲ့ကျမတို့ကို
me to go bar it, no? Shall tain I need solution, can I go to cool on with tain I need to appear. Ruth, daisy tattoo, a seat down in a be worried to a. Ruth, Jamaruga, di shaga, piola, ludia boa, doka yaw was in and low, ludia boa, di saw pain. Time makes with tila, Jamaru shagali, macomb yo bo yan, yan. Ludia weep her mo, a yan luere. Macomb yo bo yan, yan. Di shago blue tamale. Maisio sharp yadana shila. Jamaro, yadana, a gigi she. Ludio a pit demo jamasha, a yan luelona. Macomb biobo, a yan luere, a den biobo. Mingle biolo laramati, charmingly romati, one, jamabo. A yan luere. A di shao jama tailo miara jama amuro sasa on a kama, the jama tolly say the jar. I'm a bio me line bio. Alumum, my bio line, take goma, sada pit. Chimali, go go go, amia, go shao go, a yan, amlu, amia, pimbi. Damage my chado bada's gun, jama su down laran emia. Jamaye, shaha, papi la lazuro. Then she no winning with tain cho chin can. Makes you tila, then a chado bada's gun is su down like a thin shaga, winning no ye alma, tain cho chin can. When you know, then shao tain cho like within pyojin am a bureau. I say, don't let all of my bureau bene, Carabashiri and Dalabakiri, hallelujah. And Papidale, then shall tain I up here, the go long only, tain I got it. Then shall a pure area, go go come gibbet as garlic penny. But you know what I'm gonna name a gamu? Sing your day, look your papille, the gay sing your liar, no? Tomorrow, papille, shaga, the go long, tain are up here, dredge up. Then more masu, the malu with what? The cool, the demo good hay to cool long to attain her. Till away shaga, Jamaru cana good cool long tain her. Tell me there, I had him a pure bene, carabayan de, she de, then suit down a car, then pure a car, then cana good to cool long, a gongji beijing canzare. Then yet, but winching a luria gongji beijing kaya. Then yet, but no de, a thin or gongji beijing ka, then nine a gongji beijing kaya. Hello? Zaga pure the machine. No, Jamaru Poki Ari Shabi Mabione, Jamaru at Kali Jaili, La Piosia Machido, Papiles, or Atene Bio, no, Piosia Machido Tumia, a jam bio. Allo Piome, sa, Piosia Machine, a chado bathas gani sudama, Carabayan de la Bashide, then a dua, a lumbe, a jo shilime. Ame, a rope, Piai, a lurori with impiogene, then a shaga, gongji bit as a gari with piogene, so you know, a chado bathas gani piova. Hallelujah. Now, that tension no winner nor your brother's gun it. Suit down jing up, up your silly, so ye, Jamaru, paya, kingo. Perfect. Beep ye zoom to a chim one nine seed. Jamaru, the galoni ga, lip me she. How do you know? Jamaru, the galons or raga, coma, loud the lobe, guapio, luya, upshade, Ubama, Jamaga, Nemalu, new pede. English, Lujama, Piona, me, Eraga, Jamaya, second language pede. Ero Jamaga. The bada zagane, a chudo a yari ujumagali, pure amisu tia on juma mabiona, ingle lujuma bioda de sovi mele, a son linjama mabiona, zagalon, maso muono, pioyame, soye. Erojumaruga, dilobe, payashima jumaru su down in kamale, jumaru e nali de bada zagaga, pure misu, describe lo boyander, maso limu pite, payaye jimia chin ujumaru pulu biona mele. Oh, Guru Gaumia Bari, and how we Jamaru Bionina. Then we take a payat can Jimmy Chenha, Jamar Dita Makata, you describe low poyan, Rashini did it, poor Jew poyan, Rashini did, then me, Nyamazagaga, Alope.
깐따타래เนาะအဲ့လောက်ဆိုကုံသွားပြီအကြီးမြတ်ဆုံးပေါ့เนาะကျမတို့အဲ့လောက်ပြောရင်ကုံသွားပြီဖြစ်တယ်ဒါပေမဲ့မိတ်ဆွေသိလားကောင်းကင်ဘာသာစကားကတော့အရင်လေးနဲ့တယ်ကောင်းကင်ဘာသာစကားကတော့ဖယားကိုကျမတို့ဒီသာ၍လပစွာနဲ့ဖုန်ကျူးလို့ရတယ်ဒါကြောင့်အခြားသောဘာသာစကားနဲ့ကျမတို့ဖယားကိုကိုးကွယ်လို့ရတယ်။ဖယားသခင်ကိုကျမတို့ကိုးကွယ်တဲ့အခါမှာချီးမွမ်းတဲ့အခါမှာလှပစွာပြီးပြည့်စုံစွာနဲ့ချီးမွမ်းနိုင်ဖို့ရန်အတွက်အခြားသောဘာသာစကားအသင်ကိုမာစပေးမှာဖြစ်တယ်။အာမင်။ဟာလေလုယာ။เนาะအဲ့တော့ကျမတို့เนาะဒီဝိညာဉ်တော်နဲ့ပြည့်ဝပြီးသချင်းရေးတဲ့ဆရာတွေပင်လည်းသူတို့ခံစားရတယ်။အခြားသောဘာသာစကားနဲ့သူတို့ကိုးကွယ်နေကိုးကွယ်နေရင်းနဲ့စကလုံးသက်တွေသူတို့ရဲ့အထဲတဲကိုဝိညာဉ်တော်ကထည့်ပေးလာတယ်။ဝိညာဉ်တော်ကပေါ်ပြလာတယ်အဲ့ဒါဘယ်ရနေလာတယ်သူတို့ပြောလိုက်တဲ့အခြားသောဘာသာစကားဘုရားသခင်ထံကိုရောက်သွားပြီးတော့အဲ့ဒီအရာတွေကိုဘုရားကသူတို့ကိုပြန်ပြီးတော့နားလေစီလိုက်တဲ့အချိန်မှာဖြစ်တယ်အာမင်အဲ့တော့အလွန်လှပတဲ့စကားလုံးတွေကျမတို့တီကုန်းဖို့ရန်အတွက်မတတ်နိုင်ဘူးဆိုရင်အခြားသောဘာသာစကားနဲ့ဘုရားကိုကိုးကွယ်ပါဘုရားကိုချီးမွမ်းပါဘုရားသခင်ဟာထိုက်တန်တယ်အာမင်ကျမတို့နားလေနိုင်တဲ့ဘာသာစကားလောက်နဲ့ပဲကိုးကွယ်တာမဟုတ်ဘဲနဲ့ကျမတို့ဖယားခင်ဟာအလွန်ကြီးမြတ်တဲ့အတိုင်းသူ့ကိုကျမတို့ကိုးကွယ်ရမှာဖြစ်တယ်။ဟာလေလုယာ။နောက်တစ်ခုကတော့ကျမတို့အသက်တာမှာအခြားသောဘာသာစကားနဲ့ကျမတို့ဆူတောင်းခြင်းကကျမတို့ရဲ့ဝိညာဉ်ရေးရမှာလန်းဆန်းမှုတွေကိုဖြစ်စေတဲ့အကောင်းဆုံးသောအနာယူခြင်းဖြစ်တယ်။ဟောဘာကြောင့်မလို့ကျမပြောလဲခုနကတည်းကလည်းကျမတို့ဖတ်ခဲ့တယ်တစ်ကောခန်းကြီးဆက်လေးအငယ်၄မှာပြောတယ်။ကိုတီးဆောက်တယ်အခြားသောဘာသာစကားနဲ့ဆူတောင်းခြင်းအအကောင်းဆုံးအနာယူခြင်းဖြစ်တယ်ဆရာကြီးဒေးဗစ်ယွန်ကီချိုးကသူဟာရှေ့တိုင်းကနေအနောက်တိုင်းကိုသွားပြီးတရားဟောတဲ့အခါမှာအိတ်ကြီးတွေပြက်တယ်ဂျက်ကလိတ်ဖြစ်တယ်เนาะသူတို့ဒီ time zone တွေမတူတဲ့အခါအယံပင်ပန်းမှုတွေဖြစ်တယ်ဒါပေမဲ့ तू ဘာလုပ်လဲအခြားသောဘာသာစကားနဲ့ तू ဆူတောင်းတဲ့အခါမှာ तू ဟာသူ့ရဲ့ဝိညာဉ်ဟာအနာရတယ်အကောင်းဆုံးအနာယူခြင်းဖြစ်တယ်လို့ तू ကပြောတယ်ဒါကြောင့်လေဆရာကြီးဒေးဗစ်ယွန်ကီချိုကသူမင်းနစ္စတာလုပ်တဲ့အခါသူအမှုတော်ဆောင်တဲ့အခါဘလောက်ပဲသူခန္ဓာကိုယ်ပင်ပန်းပါစေသူအကောင်းဆုံးအမှုတော်ဆောင်နိုင်တယ်ဆိုတော့မြင်ရတယ်ဒီလိုပြောတော့ကျမတို့ခန္ဓာကိုယ်အနာယူဖို့မလိုဘူးအခြားသောဘာသာစကားနဲ့ပဲဆူတောင်းလို့ဆိုလိုတာမဟုတ်ပါဘူးဒါပေမဲ့သေချာပေါ့အခြားသောဘာသာစကားနဲ့ဆူတောင်းခြင်းဟာကျမတို့ရဲ့ဝိညာဉ်အနာရစေတယ်ကျမတို့ရဲ့စိတ်ကျမတို့ရဲ့ခန္ဓာပင်ပန်းမှုတွေကိုဖယ်ရှားပေးပြီးတော့ကျမတို့ကိုဖယားအလိုတော်ဆောင်ဖယားရဲ့အမှုတော်ကိုဆောင်တဲ့အခါမှာထိရောက်စွာနဲ့အမှုတော်ဆောင်နိုင်စေတယ်ဆိုတာကတော့ကျမတို့တည်တည်ပဲဖြစ်တယ်။အဲ့တော့ဖယားကတကယ်ပဲအခြားသောဘာသာစကားနဲ့ဆူတောင်းခြင်းဟာကျမတို့ရဲ့အသက်တာအပေါ်မှာတက်ရောက်မှုတွေများစွာရှိရဲ့။အဲ့တော့ကျမအသက်တာမှာနော်အခြားသောဘာသာစကားနဲ့ဆူတောင်းခြင်းဟာမြောက်များစွာသောအကျိုးတွေကိုယူလာပေးတယ်။ကျမအသက်ငငယ်ရွယ်ရွယ်နဲ့အမှုတော်ဆောင်တယ်။ကျမစာပြမှုတော်ဆောင်တဲ့အချိန်မှာကျမရဲရင့်မှုတွေမရှိဘူး။ကျမစာပြမှုတော်ဆောင်တဲ့အခါမှာပညာတွေမရှိဘူး။ဒါပေမဲ့အဲ့ဒါတွေအားလုံးဟာဘေးကနေလာတယ်လေ။ကျမနေ့တိုင်းမှာလေ့ကျင့်ခန်းလုပ်တယ်။လေ့ကျင့်ခန်းကဘာလဲဆိုတော့အခြားသောဘာသာစကားနဲ့ဆူတောင်းခြင်းဖြစ်တယ်။အဲ့ဒီလေ့ကျင့်ခန်းကကျမရဲ့ဘဝကိုတိုးတက်စေတယ်။ကျမရဲ့ဘဝရဲ့အသက်တာထဲမှာကျမဆုံးဖြတ်ချက်တွေချတဲ့အခါမှာမှန်ကန်စေတယ်ကျမလှုပ်ဆောင်မှုတွေမှာကျမကိုဖရာသခင်ကလမ်းပြပေးဖို့ရန်အတွက်ဖြစ်လာတယ်စိုးရင်စရာကြောက်ရွံ့စရာတွေနဲ့ကျမမြင်တဲ့အခါမှာကျမမကြောက်ဘူးကိုယ့်အကိုယ်တော်ပြန်ပြီးအံ့ဩတယ်ငါဘာဖြစ်လို့မကြောက်တာလဲဘာလို့လဲဆိုတော့ကျမအမြင်နဲ့ခြားသောဘာသာစကားနဲ့ဆူတောင်းနေတာဖြစ်တဲ့အတွက်ကျမရဲ့ဝိညာဉ် ready ဖြစ်နေကျမကြုံရမယ့်အရာတွေအတွက်ကြုံပြီးကျမကဆူတောင်းပြီးဒါဖြစ်နေပြီသူများတွေကကြုံလာရမှစဆူတောင်းတယ်ကျမကမကြုံခင်ကလေးကဝိညာဉ်တော်အဖြစ်ဆူတောင်းပြီးခဲ့ပြီးသားဖြစ်နေပြီအာမင်အဲ့တော့မိတ်ဆွေတဘာဝလွန်သက်တာထဲမှာရှောက်လှမ်းဖို့ရန်အတွက်စတင်ပြီးတော့တန်ရှင်သောဝိညာဉ်တော်နဲ့အတူတူစတင်ပြီးဆူတောင်းရအောင်သင် prayer life ကိုတည်ဆောက်ပါလို့အရောက်ချင်းစီတိုင်းကိုအားပေးချင်တာဖြစ်တယ်ကျမတသက်ခံမယ်ဆိုရင်အခြားသောဘာသာစကားအဖြစ်ကျမဘဝသက်တာထဲမှာရရှိခဲ့တဲ့အရာတွေအများကြီးရှိပါတယ်ဒါပေမဲ့ဒီလောက်နဲ့ပဲကျမအဆုံးသက်ချင်တယ်ဝိညာဉ်တော်အသင်သိချင်စာနဲ့ပဲသိလို့မရပါဘူးကိုယ်တိုင်းတွေ့ကြုံမှာရမှာဖြစ်တယ်အဲ့တော့ဝိညာဉ်တော်ရေးပေးတယ်အခြားသောဘာသာစကားနဲ့ဆူတောင်းပါလို့အားပေးခြင်းနဲ့အဲ့တော့အတူတကွခဏလောက်အခြားသောဘာသာစကားနဲ့ဆူတောင်းရအောင်အကယ်လို့မိတ်ဆွေအခြားသောဘာသာစကားပြောတယ်ဆိုရင်အကယ်လို့မိတ်ဆွေမပြောဘူးဒီနေ့မှလိုချင်တယ်ဆိုရင်စတင်ပြီးတော့ကျမတို့အတူတကွဖခင်ရဲ့မျက်မှောက်တော်တွေဝင်ရအောင်ကျမတင်ပေးတာမဟုတ်ပါဘူးအခြားသောဘာသာစကားတင်ပေးလို့မရပါဘူးအခြားသောဘာသာစကားဝိညာဉ်တော်တင့်ရဲ့အထဲထဲမှာနိုးစော်တဲ့အရာကိုတင့်ရဲ့နှုတ်ကိုဖွင့်ပြီးပြောလိုက်ခြင်းဖြစ်တယ်
ဝိညာဉ်တော်အသင်ရဲ့အထဲမှာရှိနေပြီတမန်တော်တွေလိုမျိုးဆယ်ရက်တင်ဆောင်ကြမလို့တော့ဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်ကပထမဦးဆုံးအချိန်သွန်လောင်းခြင်းဖြစ်တဲ့အတွက်ဒါပေမဲ့အခုအချိန်ဟာဝိညာဉ်တော်မြေကြီးမှာရှိနေဝိညာဉ်တော်ဟာကျမတို့အသက်တာမှာရှိနေတင်ယေရှုကိုယုံကြည်ပြီးတဲ့ဆိုရင်တင်ရဲ့အသက်တာတွေမှာရှိနေစတင်ပြီးတော့သူ့ရဲ့မျက်မှောက်တော်ကျမတို့နေရာပေးဖို့ယုံက
the gego, the goon, a piwari at the dow, washing it, so you know, and shin the winning note, the lure, a chado bada's gane, suit down jinha, paloma, shown relum meyari, a yave pity, or maze with richeba, gelu suit down me, dinema, genojima, lujine, so ye, then boma, winning opia, near you be a lolo labu and regima, activate low pigeon, a suit down pigeon, a gemane, a to do suit down ya. So mate, a child of others go winning on nose or a dine, no got toilet a yahoo, satin pure topu and abbe jene. Tame abbe biazi. Jamathan agent churi lum low bane. A child of others can a canabe su down me. Now be a mirror summa down or a mirror malo bane. This are she a chain baby jamaru su down ya. Nay yet dime a su down a chain be ya. Ame caramayanda laba se kitty. A papiad can go to me su down be bare. Go to the mirror of chinzi and boma winning or sintapa. A child of others gago through sang a day to reap your seba. A child of others gun is su down and boy and drakuro a lushi bare. Go through down like ne su jesu will beat her bibi pipa. Through day out chinzi and a boma winning or sintatoma. Winning or sintatom. ဘာလို့ကိုယ်ကိုဖိတ်ခေါ်ရဲဆိုရင်ဝိညာဉ်တော်ဟာစဉ်သက်မယ်လို့ကတိတော်ရှိထားပါတယ်။ဟိုရာဘာယန္တာလာမစေခေမိတ်ဆွေတဲ့ပုံမှာဝိညာဉ်တော်ဟာစဉ်သက်နေပြီဖြစ်တယ်။ဝိညာဉ်တော်အသင်ဖိတ်ခေါ်ရင်ဝိညာဉ်တော်ကအကြာကြီးချိန်မစွဲပါဘူး။ချက်ချင်းလာတယ်။ချက်ချင်းသင်ကိုတုတ်ထီမှာဖြစ်တယ်။ချက်ချင်းသင်ရှာပေါ်မှာသူအလုပ်လုပ်နေတယ်။ရာဘာယာတာလာမစေခေရာဘာစေခေရန္တာရေတေတ
se ke la ba ra ba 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 re ba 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 shi ta la ma so ko ri ba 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 shi ri an da la ma se ke ra ma yan da ra ba tu ye nok khan ta khu long tu ye sha ta khu long ko lo thain chauk daw mu ba ye kha la ma ri ba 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 pyo thauk ba sa ka long ta long me thwa la thwa la ba se na long me thwa la ba se no tin sa pi lo ka le ta yak baby le ta yak ga sa tin sa ga pyo da lo be tin a kong long yi lo pi chin ma pi lay me na le chin ma na le lay me da me pyo thauk ba ba ma pyo ba da sa ga phit de da ha phi tin pyo ni pyo ni yin ne tin po pi lo you know tin po pi pyo tat la me tin po pi lo phaya thakin a lo lo tabo paw la lay me khara ma yan da la ba si re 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 shi re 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 khala ma yan da la ma se ke ri pa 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 shi khara ma yan da la ma se ke ra ma yan da la ma ri pa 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 shan tha la ma khi pa ra pa se ke la ma yan dra wo shi ri yan da la ba khi ri yan da la ba o ra ma ya pha ri yan da la ba khi pro pu sha kha pro pa khan da la ba si tha la ma e tha la ma sha tha la ma ri pa pa khan do la ma re pa da la ma so tha la ma si de de ri pa ra ma so kha ra ma yan da la ma se re re ri pa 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 ye de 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 khe la ma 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 de la ma so tha la ma re pa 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 shi da la ma so re de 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 yan ba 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 ye tha la ma so re de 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 tan shin do winyan do phaya ko lo ko jesu tin ne i ba da sa ga o pe lo jesu tin ne a yak chin sin ya po ma ko lo a shain tin pe ba ni dai ma po bi pyo nai ya de khwin ko pe ba ra ma yan tha la ma ri pa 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 re de de supernatural prayer life ko ti sao nai do du mya phit se ba jesu tin ne pha phaya thakin di ni ma pe de ကိုယ်ရောရဲ့စုကျေစုအတွက်ကျေစုတင်တယ်။သာသမီတို့ဒီတစ္ဆာရှိရှိအသုံးပြုတော်သူတွေဖြစ်ပါမိကြ။ဝိညာဉ်တော်မဆပါ။ယေရှုဘုရားနာမ၌ကောင်းချီးပေးလျက်ဆုတောင်းပါရပါ။အာမင်။အာမင်။ဆက်လက်ပြီးတော့အခြားသောဘာသာစကားနဲ့ဆုတောင်းမှာအောင်မြင်တဲ့အသက်တာမိတ်ဆွေအယောက်ချင်းစီတိုင်းပိုင်ဆိုင်နိုင်ပါစေ။